မင်္ဂလာပါခင်ဗျာ Automotive Basic Level 1 Online Training ကနေပြီးတော့ကျူဇွန်လိုက်ပါတယ်ကျွန်တော်ရှင်းပြမယ့်အကြောင်းအရာလေးကတော့ Cooling System နဲ့ပတ်သက်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ် Engine Cooling System နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုရှင်းပြပေးချင်တာဖြစ်ပါတယ်ကျွန်တော်အရင်သင်ခန်းစာတွေမှာရှင်းပြပေးခဲ့သလိုပဲ Cooling System မှာကျွန်တော်တို့ဘယ်အစိတ်ပိုင်းတွေပါလဲဆိုတဲ့ဟာလေးကိုအရင်သိရမယ်အဲ့တော့ကျွန်တော်ဗီဒီယိုဖိုင်နဲ့ရှင်းပြခဲ့သလိုပဲ Cooling System မှာရှိနေတဲ့အစိတ်ပိုင်းတွေရဲ့နာမည်တွေကိုအရင်ဆုံးသေချာသိအောင်အရင်ဆုံးမှတ်ထားရမယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင် engine ထဲမှာကျွန်တော်ဗားရီရှိတယ်ဆိုတော့ water channel in the blocks and head တော့ channel တွေပေါ့နော် water jacket လို့လည်းသုံးပါတယ် channel လို့လည်းသုံးပါတယ် jacket ဆိုရင်တော့ပုံမှန်ပါတယ် jacket ဆိုတဲ့သဘောတော့ကျွန်တော်တို့ဒီလုံအောင်ပေါ့နော်အမအပြင်ကဒီအေးရလည်းအထည်ကိုမဝင်အောင်အထည်ကအေးရလည်းအပြင်ကိုမထွက်အောင်ဆိုပြီးတော့လုပ်ပြီးထားတဲ့ဟာကိုကျွန်တော် jacket လို့ခေါ်ပါတယ်အဲ့တော့ကျွန်တော် engine ထဲမှာရှိနေတဲ့ဒီဒီ water jacket ဒီပေါ့နော်ရေသွားတဲ့လမ်းကြောင်းနေရှိမယ်ပြီးရင်ဒီသူ့ရဲ့ radar ရဲ့ hose ရှိမယ်ပြီးရင်ဒီမှာ expansion tank လို့လည်းခေါ်တယ် reservoir tank လို့လည်းခေါ်တယ် sub tank လို့လည်းခေါ်တဲ့ဟာရှိမယ်ပြီးရင် radar ရှိမယ် radar မှာမှကျွန်တော် radar core ကြီးရှိမယ်နောက် bottom tank နေရှိမယ်နောက်ဒီရေထဲမှာရှိနေတဲ့ coolant တွေကိုဖောက်ချဖို့အတွက် drain plug တွေရှိမယ်ပြီးလို့ရှိရင်ကျွန်တော် pipe တွေရှိမယ်ပေါ့နော် bottom radar hose ဆိုတာကကျွန်တော်တို့ကဒီတိုင်းကြီးအောက်ခြေကနေပြီးတော့ engine နဲ့ပြန်ဆက်သက်ထားတဲ့ဟာတွေရှိမယ်။ပြီးရင်ဘာရှိအောင်လဲဆိုတော့ကျွန်တော်တို့ engine ကို engine လေပတ်တဲ့အချိန်မှာရေလေပတ်မှုကောင်းဘာရှိလဲဆိုတော့ရေကိုလေပတ်စေအောင် water pump ဆိုပြီးတော့ရှိမယ်။အဲနောက်တစ်ခုကကျတော့သူ့မှာပန်ကာရှိမယ်။အဲကျွန်တော်တို့က engine လဲနေရဆိုရင်ပန်ကာလဲမှသာဒီအတွင်းထဲကို layer ဆုပ်ယူပြီးတော့သူကဒီရေတိုင်းကြီးပေါ့နော် radar ကိုအေးပေးတာဖြစ်ပါတယ်။အဲ့ဒီမှာကျွန်တော်တစ်ချက်လေးသတိထားရမှာကဒီမှာရှိနေတဲ့ fan ကဒီလဲလို့ရှိရင်မညာလဲပေါ့နော်ညာလဲဆိုတဲ့အချိန်မှာအပြင်ကနေပြီးတော့လေကိုအတွင်းထဲကိုဆွဲတင်တာဖြစ်ပါတယ်လေကိုပြန်မှုတ်ထုတ်တဲ့ပန်ကာမဟုတ်ပါဘူးအထဲထဲကိုပြန်ဆွဲတင်တဲ့ပန်ကာဖြစ်ပါတယ်ပြီးရင် heater တွေရှိမယ် heater ဘိုင်းတွေရှိမယ်ပေါ့နော်ဒါကတော့ဒီ cooling system နဲ့ပတ်သက်တဲ့ဟာလေးကိုရှင်းပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ cooling system မှာဆိုရင်ဒီပုံလေးကတော့ပို့ပြီးတော့ပုံမြင်ရပါတယ်ကျွန်တော်ဒီမှာဆိုရင် thermostat ရှိမယ်ပြီးလို့ရှိရင်သူ့ရဲ့ coolant temperature sensor ကျွန်တော်ဒီနားလေးမှာ temperature sensor ထားပြီးတော့အပူချိန်ဘယ်လောက်လဲဆိုတာကိုစဉ်းစားမယ်နောက်ပိုင်း EFI ကနေဆိုရင်ဒီ coolant ရဲ့အပူချိန်ပေါ့နော် temperature sensor ကနေပြီးတော့စမ်းသပ်လုပ်ပြီးတော့စီလီချိုးဘယ်လောက်ပေးရမလဲဆိုပြီးတော့သူက ECU ပေါ့နော်အပူချိန်ဘယ်လောက်ရှိတယ်ဆိုတာကိုပို့ပေးတယ် ECU ကနေပြီးတော့စီလီချိုးကတော့ဘယ်လောက်ဖြစ်တင်တယ်ဘယ်လောက်တော့စီပေးရမလဲဆိုတာကိုဆုံးဖြတ်တာဖြစ်ပါတယ်အဲ့တော့ဒါကတော့ sensor နဲ့ပတ်သက်တဲ့ဟာပါအဲ့မှာ radar hub တွေရှိမယ်အဲဒီမှာဆိုလို့ရှိရင် radar ရှိမယ်ပြီးရင်သူ့ရဲ့ lower မှာဆိုရင် automatic transmission fluid cooler ပေါ့နော်ဒီ lower tank ထဲမှာသူက automatic transmission fluid cooler ဆိုပြီးတော့ထည့်ထားတယ် sub tank တွေရှိမယ်ပြီးရင် fan bed တွေရှိမယ်ပြီးရင် fan တွေရှိမယ်ပြီးရင် lower radar hub ဆိုပေါ့နော်အောက်ကိုဆက်ထားတဲ့ pipe ပြီးလို့ရှိရင် automatic transmission ရင်း cooler line ပေါ့နော်သူ့ရဲ့အဲ auto zero ကျွန်တော်တို့အေးခံတဲ့ CVC line တွေရှိမယ်နောက်ပြီးတော့ engine မှာလည်းဒီ coolant ကိုဖောက်ထုတ်ဖို့အတွက် coolant drain plug ဆိုပြီးတော့ရှိပါတယ်နောက်တစ်ခုက freezing out plug ဆိုပြီးတော့ engine ရဲ့ဘေးနားမှာကျွန်တော်တို့ဒီရိုက်ထားတဲ့ခွက်လေးတွေရှိပါတယ်အဲ့ဒါတော့ကျွန်တော်အလွယ်ဆုံးရှင်းပြရင်ကျွန်တော်ပြောချင်တာကဒါဒီခွက်လေးတွေပါဒီခွက်လေးတွေကတော့ engine မှာဒီတွေ့ရတယ်အဲ့တော့အဲ့ဒီဟာလေးတွေကဘာလို့ပေးလဲဆိုတော့ဒီကလေးကအကြောင်းမျိုးကြောင့် engine ကဒီအထဲထဲမှာတူလောင်မှုတွေညပြီးတော့ပေါက်ပွဲတော့မယ်ဆိုလို့ရှိရင် engine ကိုမပြည့်စည်အောင်တားဆီးပေးတဲ့ mechanical ဖြူတွေပဲဖြစ်ပါတယ်ကျွန်တော်တို့ electrical ဘိုင်းမှာဆိုရင် electrical မှာကျွန်တော်တို့ AC မှာဆိုလို့ရှိရင်ဖြူလိုမျိုးပဲမှာ short ဖြစ်တယ်ဆိုလို့ရှိရင် breaker ကျတယ်ပေါ့နော် DC မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကားတွေမှာသုံးနေတယ် short ဖြစ်တယ်ဆိုရင်ဖြူပြတ်တယ်ပေါ့အဲ့တော့ကျွန်တော်အဲ့လိုပဲ mechanical မှာလည်းတကယ်လို့အထဲထဲမှာ engine ကပေါက်ပွဲတော့မယ်ဆိုလို့ရှိရင် engine တစ်ခုလုံးပြည့်စည်မယ်အဲ့ဒီပြည့်စည်တဲ့ဟာတွေကလည်းလူတွေကိုမှန်ပြီးတော့အန္တရာယ်ပေးနိုင်တယ်အဲကြောင့်မို့သူကဒီနေရာလေးမှာဒီဖြူလေးထားထားပါတယ်မက်ဂနီကယ်ဖြူလေးထားထားတယ်အဲ့ဒါကိုကျွန်တော် freezing out plug လို့ခေါ်ပါတယ်အဲ့တော့ဒါလေးကကြတော့ဒီ heater return hose ပေါ့နော်ဒီ dashboard ထဲမှာရှိနေတဲ့ heater ကိုသွားထားတဲ့ pipe လေးပါဒါကတော့ဒီရောပေါ့နော်ပြန်ဒါကတော့ပြန်လာတဲ့ pipe ပေါ့နော်ပြန်လာတဲ့ pipe ကဒီ engine ရဲ့ဝင်ထဲကိုပြန်သွားပြီးတော့ဒါကတော့ heater ကိုသွားတဲ့ pipe ပေါ့နော်အဲ့လိုပုံစံမျိုးနဲ့ရှိတယ်ပြီးလို့ရှိရင်ဒီ cylinder ရဲ့ပတ်ချာလေးတွေမှာလည်း coolant တွေရှိမှာပေါ့နော်ဒါကတော့ဒီ cooling system ရဲ့အနှစ်ချုပ်ကိုရှင်းပြပေးတာဖြစ်ပါတယ်ဗီဒီယိုဖိုင်နဲ့လည်းရှင်းပြပြီးသွားပြီဒါတော့ဒီပုံနဲ့ထပ်ပြီးတော့ရှင်းပြပေးတာဖြစ်ပါတယ်အဲ့တော့ cooling system ရဲ့ဒီပုံတွေပါဒါတွေက cooling system မှာဘယ်ဘိုင်းတွေတော့ပါတယ်ဘယ်ဘိုင်းတွေကတော့ဘာတောင်းရင်းကိုယူနေရတယ်ဆိုတဲ့ဟာလေးကိုရှင်းပြပေးထားတာဖြစ်ပါတယ်
Ero jenaru di ma kuning sesama di bawah ni ada dorolip di semua le. Ero tu ye di kuna ni begusi si ni le, bea ni begusi si ni le solus surali o di video di ma si le pawni video file ni video nale melu cuma le. Nanti yang zari mara jenar tu kucing dia edit edit kucing dia abis ma apa le? Jadi tu mara kenyang.